တီထောင်ထားပြီးတော့ဟိုအင်တာနက်တွေကြည့်ရင်းနဲ့လေသစ္စာတရားနိုင်လေအပေလေးပါလို့တဲ့အကျိုးတွေရတယ်ပါလေဟုတ်ပြီနော်ဒါဆိုလို့ချင်းတန်ဖိုးတော်သာအဲ့ရာတွေကိုလည်းခံစားဒါပေမဲ့အဲ့ရာတွေကသာမင်ညဟုတ်ပြီနော်ငါဘုရားမှာအပေလေးပါလွတ်ဖို့ရည်စီငါတန်ဖိုးထားရမယ်အရာတော့အဲ့လိုနေနှလုံးသားတော့မလိုလားလို့လားအဲ့ဒါလေးတစ်စင်းတည်းရင်ငါစိတ်ထဲမှာပူလောင်နေရတယ်မရှူလားရှိလားသာသမီးလုံကျူပါလေနဲ့၊သားများလေးလုံကျူပါလေနဲ့၊စီပေါင်းစာရီလည်းရှိနေပါလေနဲ့၊စိတ်ထဲမှာတခါလေးအပူတွေမလောင်ဘူးလားလောင်လား။ရှင်ရင်ငွေတွေကအေးအောင်တတ်နိုင်သေးလား။အင်မတန်ရှင်းလာတဲ့သာသမီးအောင်ကိုအေးချောင်းအောင်လုပ်လို့ရသေးလား။မိမကြီးအင်မတန်ရှင်းတဲ့မယားလေးရဲ့အစ်စ်လေးရဲ့အညစ်ကလေးရဲ့ငါ့ရဲ့နှလုံးလေးတွေသိပ်ပူနေလို့ပါကွယ်။မင်းတက်ပြီးတော့များဖိပေးထားသမ်းပါ။ရပါမလား။ရောရောအေးလာနိုင်ကြပါများ။အေးယောက်ျားပြောကိုကိုရဲ့မောင်မောင်ရဲ့အကိုကြီးရဲ့အဘကြီးရဲ့ပေါ့နော်။အဲ့လိုပြောပြောပြောကျမလေးရင်နေပူလို့မောင်မောင်ရဲ့ကိုကိုရဲ့တော့ကျမရဲ့ရပတ်လေးကိုလေးအေးအောင်ဖိပေးထားသမ်းပါရပါမလားမမတို့ရဲ့မရနိုင်ဘူးဒါဆိုစိတ်ကိုအေးအောင်တက်ရတာတခြားလားသစ္စာတရားလားသစ္စာတရားအေးအဲ့တော့သစ္စာတရားကိုအဲ့တော့မှန်တော်သိနိုင်ကိုယ့်ရင်ကိုကိုအေးအောင်လုပ်လို့ဒါဆိုစိတ်ကိုအေးအောင်လုပ်နိုင်တာပစ္စည်းဝိရုဝေလားသာသမီသားများရေလားအမှန်တရားလားဒီနေ့နဲ့မဉ္ဇဏကလည်းကိုယ်နှလုံးရင်ကိုသောကပြိတိဝဒုက္ခဒေါမနတဆိုတဲ့ပူဆွေးမှုငိုကြွေးမှုတွေကနေလွတ်မြောက်အောင်ထုတ်ဆောင်နိုင်ခြင်းတတ်သိမရှိလားရှိလားရှိပါပါဘုရားအေးအဲ့ဒါကြောင့်မိယာနတ်တော်ဝိမတ်စတဲ့နိဗ္ဗာန်သို့ဖျက်ပြောင်းနိုင်ကြောင်းလမ်းကြောင်းတရားကိုမဟုတ်ဆရာကြီးရရောရဆောင်ထဲမှာပြေးပြီးသားမိယာနတ်တော်ဝိမတ်စတဲ့နိဗ္ဗာန်ဘက်သို့ထွက်ပြောင်းနိုင်ကြောင်းလမ်းကြောင်းတရားကိုဆင်းရဲဒုက္ခတို့မှလွတ်မြောက်အောင်ထုတ်ဆောင်တတ်သောမဉ္ဇဏသဘောကိုယင်ထဲလေးမှာရအောင်နာထားဖို့ဒါလို့မိမိအဓိကတန်ဖိုးထားမှာတရားလားတရားလားတရားပါဘုရားအေးတရားကိုတန်ဖိုးတိုင်းရင်ပူတွေမအေးကြဘူးလားအေးကြဘူးလားတရားပါဘုရားဒါလို့အဲဒါရင်ပူလာရင်အပြင်ကရာရည်ပြီးစီပူတို့သားတို့သမီးတို့မရာတို့ဒီဘာမှတတ်နိုင်သေးလားတရားပါဘုရားဒါလို့ချင်းမိညာကတော့ကိုယ်စိတ်ကိုအခုရင်ပူတွေအေးအောင်မတတ်နိုင်ဘူးလားတတ်နိုင်လားတရားပါဘုရားဒါလို့မိမိတို့အဓိကတန်ဖိုးထားမှာတရားလားသစ္စာတရားနိုင်ခြင်းလားတရားပါဘုရားသစ္စာတရားနိုင်ယူသွားတဲ့အခါကျကိုယ်ရင်ကိုမိညာလေးနေရောက်ဘူးလားရောက်မလားတို့လောဘဒေါသနဲ့ပိုင်းသမီးနဲ့နေနေရတော့လည်းပူလောင်လာရင်ဉာဏ်လေးနဲ့အသာလေးကြည့်ပြီးဖယ်ထုတ်လို့အဲပါမရကဖယ်ထုတ်ပြီးရလားဘုန်းကြီးကဖယ်ထုတ်ပြီးရလားကိုယ်ရင်နဲ့ရောက်လာတဲ့ဉာဏ်ကဖယ်ထုတ်လာလားဒါဆိုဒီဉာဏ်ကိုတို့တန်ဖိုးထားလို့တော့တန်ဖိုးထားတဲ့အရာမမားဖို့တော့မလိုဘူးလားလို့လားဒါဆိုလို့ရဘာကိုတန်ဖိုးထားမယ်သစ္စာတရားနိုင်ခြင်းကိုနိုင်နိုင်ပါစေပေါ့နော်ကျဲသွားရလို့အင်္ဂလိပ်မာလာအင်္ဂလိပ်မာလာအင်္ဂလိပ်မာလာရသော်ဘုရားရှင်တာဝတိတိကောသလတိုင်းပေါ့နော်ကောသလတိုင်းကောသလမီးအုပ်ချုပ်တဲ့တာဝတိတိစေတဝန်ကျောင်းပါဘေကုသံဃေနမြတ်ပြတော်သောမဟာတာမြတ်ပြတော်သောဘေကုသံဃေနရဟန္တာကပေါင်းတဲ့အဲ့လိုသတင်းသုံးနေတဲ့အချိန်အဲဆိုလိုတာဦးဇင်းနဲ့စိတ်ထဲညင်အောင်ကြည့်တာပေါ့ရာဇုံကြီးကသဘောတူတာတခုပေါ့နော်ဦးဇင်းကထိုင်နေတယ်ဆိုလို့ချင်းဒီလိုပဲပေါ့ဒီလိုပဲဟာဒီလိုပဲဟာရာဇုံကြီးပေါ့ဒီကြောင်းပေါ့ဒီကြောင်းကသားလိုက်ပါတော့ကွာဥမာတိုင်းကျင်လိုက်တာပေါ့နော်ဒါကဇေရုံကြောင်းပေါ့မြတ်စွာဘုရားနေတဲ့ဇေရုံကြောင်းပေါ့ဒီပါလဲမြတ်စွာဘုရားရှိနေပါတယ်နော်နိုင်ပါပါတယ်ဟုတ်လားယောဂီတို့ကြီးချက်ချက်ပြောရတယ်သွေးရည်ရည်ပွာတက်ပြီးအပြုတ်ပြီးပွားပွားနဲ့ထွက်နေတာအမှန်ရဒီလိုဗျာပူပါလဲပူတဲ့ခါကျတော့အဲ့လိုဖြစ်တာပါဟိုမောင်းတော်မောင်းတော်မြေစင်းမောင်းတော်ပါမောင်းတော်ဆိုတာဘုဒ္ဓနဲ့ညို့တယ်ပေါ့နော်သာသာပိုင်းအကျော်ကြီးထွက်တဲ့နေရာအဲ့မှာတရားဟောတော့ခမရောပါချစ်ရတကကြီးကသနာလို့တဲ့ဘုန်းကြီးဟိုအေးမသနာနဲ့မတတ်နိုင်ဘူးတရားဝဲကပြီးအောင်ဟောရမှာအမြုပ်ကြီးကဖွားဖွားနဲ့ဘုလောက်ကြီးသွားဆက်နေဘေးဘယ်ဘေးဘယ်နဲ့ပြောပြောလိုက်လေအမြုပ်ကြီးကဖွားဖွားနဲ့ထွက်သွားဆွေးရအဲ့လိုတအားပွားပြီးထွက်သွားအဲ့တော့အဲ့ဒါနဲ့သူကမြတ်စွာဘုရားရှင်ကိုတော်မြတ်ကအဲ့တော့ဇေရုံကျောင်းကဒီလိုနေရာsorry sorry အဲ့ဟုတ်တယ်ဟုတ်တယ်ရာဇီုံနဲ့ဇေရုံလည်းလွဲပါကြွားသေးတယ်လေဇေတာဝင်ဟုတ်ပါတယ်တာဝတိပြီးဇေရုံကြောင့်အနာတမီလို့ရှိတဲ့အရာပေါ့နော်အဲ့လိုရှိတဲ့အရာမှာမြတ်စွာဘုရား
ညပြလာတော့သံဃာတို့နဲ့သတင်းသုံးတယ်။အဲဒီမှာတော့အဲတော်ရီဒီကိုဆိုးရတယ်ပသတိကောသလမင်းရဲ့တိုင်ရလေဒီလိုဖြာဝမျိုးလိုဒီဘက်ပေါ့ဒီဘက်လိုချက်ချင်းပါရှိတာပေါ့အဲဒီမှာအင်္ဂလိပ်မာလာဆိုတဲ့ပုဂ္ဂိုလ်ကတော့ဟိုးပဲလိုတော်တယ်ဒီဘက်တော်ပါညာရှိလားတော့မသိဘူးပေါ့ရုပ်ပဲပြောကြည့်တာပေါ့ကွာတော့မသိဘယ်မှလည်းမရောက်ဘူးအဲ့တော့ဟိုးပဲလိုနေရာကတော်ပေါ့ရက်စော်ပြရဲ့ကျောင်းကဟိုဘက်လမ်းကြီးပေါ့လေအဲ့လိုတော်ရီပဲသွားလို့ရရပေါ့နော်ဇေတုံရဲ့ဘေးနားကြီးဖြတ်သွားတယ်အဲ့လိုဟိုးတော်တော်တော်ရရဲမှာအဲ့ဒီဒီပါကြီးရဟိုးပဲရှားတော့တော်ကြီးရှိတယ်ပေါ့အဲ့လိုတော်တယ်မှာအင်္ဂလိပ်မာလာဆိုတဲ့ပုဂ္ဂိုလ်ကနေတယ်နော်အင်္ဂလိပ်ဆိုတာကတော့လက်ညိုးပါမာလာဆိုတာပန်းသူများလက်ညိုးတွေကိုဖြတ်ပြီးတော့ပန်းကိုဆင်ထားတဲ့ပုဂ္ဂိုလ်ပါဟုတ်ပြီနော်ဒါတော့ထပ်ခါလာတဲ့စကားကိုလုံးဝမပြောတော့ပါဘူးသူပါဠိတော်လာရင်တိုင်းပဲလူစင်ပြောတော့မယ်နော်စကားတွေရှင်းနေမဆိုးလို့လူရင်မရောက်ပါကြောက်လို့ဟုတ်လားအဲ့တော့အကြာကြီးတော့မယ်တုတ်တခုကတစ်ခါလေးနေရသုံးရဟောတာဦးစက်တစ်ခါလေးပါလေဒါချို့တုတ်တခုနေလိုက်တယ်ဆိုရှားရံကတရားဝဲညညဝဲချို့တယ်9ရက်ပြည့်တော့9ရက်ပြည့်တယ်3ရက်ပြည့်အဲ့လိုပြည့်တဲ့ခါမှာဦးစက်သတ်တုတ်သေးဘူးအဲ့လို3ရက်4ရက်5ရက်စတဲ့ဟောသွားတယ်လို့နော်အဲ့လိုမျိုးပေါ့အဲ့လိုမျိုးဟောလို့ရှိပါဟောလို့လည်းရတယ်တို့တော်လည်းပဲရုပ်ရုပ်အဲ့ဒါတွေဟောနေသိပြီးကြာနေမှာဆိုးတဲ့အတွက်ကြောင့်လို့တညတညသတ်တုတ်သတ်တုတ်ဖြတ်ပေးမယ်နော်အေးအဲ့တော့အဲ့လိုမျက်စောပြားရှင်ကိုတော့ကဲပါ0ကျောင်းမှာသတင်းသုံးနေတဲ့အချိန်မှာအဲ့တော့ရောက်ပြီးပြရတယ်တောင်းတိပြရတယ်ဒီဘက်မှာရှိအဲ့တော့အင်္ဂလိပ်ဘာလာလည်းကိုးသူကလည်းအဲ့လိုပဲပါသူများရေလာတဲ့လူတိုင်းကိုလက်ညှိုးပြတ်တက်ပြပြီးတော့တောင်းကျနေတဲ့အချိန်အဲ့လိုချိန်မှာမြတ်စွာဘုရားဘယ်လိုဖြစ်လဲဆိုရင်အင်္ဂလိပ်မာလာဟာမိုင်30ကိုတပုံလို့မရမနာပြေးနိုင်ဘူးအဲ့လိုခွန်အားသတိရှိတဲ့အတိတ်ကဖြည့်ပြည့်ရုပ်နဲ့ဒါနာအားပေါ့တော့ဒီကတော့ပေကန်ဆွန်ကျခဲ့တယ်ချမ်းသာအောင်ပေကန်ဆွန်ကျခဲ့တယ်စေနာအားကြောင့်မိုင်30ကိုတပုံလို့ပြေးနိုင်တဲ့တတိရှိပါတယ်နော်အဲ့လိုပေါ့အဲ့လိုကြောင့်ရရှိတယ်အဲ့တော့ဒီသာဘောမကနည်းနည်းလေးတော့တွေ့လိုက်ထားလာလိုက်တော့သူကဘာကြောင့်ဒီတဲ့ရုပ်ကိုလိုက်ကြရတာလဲဘာလို့လည်းညို့ပြလူသားရတာပေါ့လေညို့ကဘာလို့ဖန်ကုန်းလို့ရတာလဲဆိုအထက်ကပြပါဠိတော်မှာမပေါင်းအထက်ကဆိုပါဠိတော်ဖွင့်ဆိုတဲ့ကျမ်းသူကပြအဲဒီဟိုခက်ကရေးခဲ့တဲ့ကျမ်းနေနော်အဲ့လိုပြရခါရောတော့တတရသာသာတည်းဒီဟိုခက်မှာအများဆုံးရေးတာရှင်မဘုဒ္ဓဘောသာအစရှိတဲ့ပုဂ္ဂိုလ်ရဲ့ရေးကြအဲ့လိုရေးခဲ့ရောအဲ့လိုကျမ်းတွေကအထက်ကဘာပြလဲအင်္ဂလိပ်ပါလာဒီပန်းကိုလည်းညို့ကိုပန်းကုန်းလို့ဒီဘာလို့ဆွဲထားရတာလဲဆွဲထားရင်ကြောင်းရပါလဲဆိုသူကဒီတော်ဘောကဆရာကြီးအချိန်မှာတပည့်တွေအများကြီးတင်ကြတဲ့ခါကျတော့သူကအလဲနဲ့ဒီတော်ဘောကဆရာကြီးရဲ့မိမအဲ့မိမကိုအလဲလေသူကသွားပြီးချင်းခွဲပေးတာရေခတ်ပေးတာအဝတ်စားလျှော်ပေးတာဆရာကြီးဝတ်စားလျှော်ပေးတာအိမ်မှာတာချင်းထုတ်ပေးတာကိုသွားပြီးတော့ဒီတော်ဘောကဆရာကြီးရဲ့အိမ်မှာစာတင်ချိန်ထုတ်တဲ့အချိန်မှာတပည့်တွေကလည်းလက်နဲ့ဒီတဲ့ထုတ်ပေးရအဲ့ဒီမှာအင်္ဂလိပ်မာလာသိတ်တော်တယ်သိပြီးအားကောင်းတယ်လည်းပြည်စုံတယ်ယောက်ျားလည်းပီတာတယ်ပေါ့ဗျာအဲ့လိုရှင်နေမှာဒီအင်္ဂလိပ်မာလာကိုမင်းကြီးမင်းသားတွေအစရှိတဲ့ပုဂ္ဂိုလ်တွေကသူကမင်းကြီးမင်းသားမဟုတ်ဘူးဘယင်သားမဟုတ်ဘူးအဲ့တော့ဒီအင်္ဂလိပ်မာလာကိုသဘောမကျဘူးပေါ့သဘောမကျတဲ့အခါကျဒီအင်္ဂလိပ်မာလာကိုဘယ်လိုကြောက်တော့မှလည်းရှိနေရပေါ့ဆရာမနှစ်သက်အောင်သဘောမကျအောင်ပေါ့ဖြစ်တတ်ပါတယ်လောကကြီးမှာပြည့်တယ်ဘုရားပြည့်တယ်လားအဲအဲ့လိုပြည့်တဲ့ခါကျအင်္ဂလိပ်မာလာကိုအဲ့လိုသူတို့ကြံစီနေကြတော့ကြောက်တော့တာပေါ့ဆရာကပူဇော်ပေးတော့တဲ့ခါကျဟာဆရာနော်ကျွန်တော်တို့ကမပြောမရှိနဲ့နော်ဆရာမျိုးသမီးကခန့်ငယ်ငယ်နော်အင်္ဂလိပ်မာလာနဲ့ကသိဘုရားမပြုတ်ဘူးနဲ့လူတွေကြည်တာပြောတာတွေကတစ်မျိုးတွေဖြစ်နေတယ်အမူအရာတွေကတစ်မျိုးပဲခဏခဏလေးသွားလုပ်ပေးနေတယ်သူ့နဲ့လည်းမဟုတ်ဘူးနဲ့အာမဖြစ်နိုင်ပါဘူးကွာဒီကောင်လေးကလူမျိုးလေးပါပေါ့ဘယ်တော့လည်းမရှင်ပါနဲ့ပေါ့နောက်ကျတိုက်ပါများတော့ဒီသာဘောကဆရာလည်းမရနဲ့မရကြည့်တော့ဒါကြီးဖြစ်လာတာပေါ့နော်အဲ့လိုတော့သူကပညာရဆိုတော့သူကလည်းဒါလည်းမဟုတ်ဘူးသူကဩတော်ရုံးတော့ပြုံးပြုံးရေလုံးလူဖြစ်လာတော့သူ့စိတ်ကအတွေးမားတယ်ပေါ့ကွာဩဒီကောင်ကဒီလိုဖြစ်နေတာကိုကဲကဲရတယ်လေဒီကောင်ကတော့မသုတ်တူငါပညာရှိပဲဒီကောင်ကဒုက္ခဖြစ်သွားအောင်လုပ်ရတာလွယ်ပါတယ်ဆိုပြီးတော့နောက်ဆုံးတော့ကျောင်းဆင်းပွဲလေးရတော့တပည့်တဲ့မင်းဆရာကိုချက်သလားချက်ပါလေဆရာဒါဆိုမင်းဆရာခိုင်းတော့လုပ်မလားဟာဆရာခိုင်းရင်ဘာမဆိုဘူးလည်းမဆိုခိုင်းရဖို့အရင်နဲ့မှဆရာကြီးကကျွန်တော်ပေါ်ထားရတာတစ်ဆက်ချင်းပြန်ထားတာပဲကျွန်တော်သိကျေလို့ရှိတာပေါ့ကျွန်တော်လုပ်ပေးပါမယ်ဆရာဘာလုပ်ပေးရမလဲနော်ငါ့မှာလေနော်ငါမန္တန်တစ်ခုရှိတယ်အဲ့မန္တန်တစ်ခုကလက်ရိုးပေါင်းတစ်ထောင်ရမှာအဲ့မန္တန်ကိုပေါ်ဖို့အဲ့သေးကိုပေါ်ဖို့အတွက်အဆင်ပြေပါဒါမဲ့ကွာငါမင်းကိုလူတက်ခိုင်းတော့မဟုတ်ဘူးကွာလက်ရိုးလေးရအောင်ဖြတ်နိုင်ဘူးလားအဲ့ဒါလေးကိုရအောင်မလုပ်ပေးနိုင်ဘူးလားရအောင်လုပ်ပေးနိုင်မယ်ဆိုတော့ကွာမင်းငါ့ပေါ်မှာမင်းကိုတင်ပေးရရင်ကျေစုမင်းကျေမှာပါကွာကိုယ်ကလည်းဆရာကိုအင်မတန်ချစ်တဲ့ခါကျတော့မိုက်ယူရတယ်ဝိညာဉ်ကမားပဲဟုတ်။ကဲပါပဲဒီတိရင်ခါဆရာလို့ရင်ကဲလုံးပေးမယ်ဆရာ။အဲ့တော့တော့သွားကိုတော်လေးလာရင်ကိုလက်ပြီးတော့လက်ယူပြ။ကိုကပြတ်မခင်ပြန်လို့တော့တတော့ဒီလိုဖြစ်ကုန်တော့။ဒါဆိုတော့ဟာဘူးပါဘူးကွာတော့ခုကနေလူတက်လက်ယူပြ။အဲ့လိုနဲ့ပုံသာစာပြရလာတဲ့ခါကျပုံသာတော့မရဘူး။ပျောက်ပျောက်သွားတယ်ကိုကလင်းလာတို့အကြီးရရှိသွားစုံကရှိသွားလို့ဖြစ်တဲ့ခါကျတော့ဘာငားပြားတဲ့ခါပေါ့။လက်ပြီးမှငားလေးပြားတယ်ပေါ့။ငားလေးပြားတယ်ဆိုငားပြားဆိုပြောတယ်။သူလည်းတော့သွားတယ်ချောင်းတယ်ဒီကောင်လေးတယောက်ကိုတတ်မလို့ချောင်းနေခါကျတော့ဘာပြောလဲလက်ညှိုးလေးကိုဖျက်ဘုနာဘုံဒီနာဘုနာတော့မရည်ဘူးရည်တော့ရည်ရရပျောက်သွားအဲ့လိုဖြစ်တယ်မင်းကငါးများတယ်တယောက်ကငါးများတော့ငါ့ကိုပြပြီးတော့သူဘာလဲတုံချောင်းလေးနဲ့တီထားတယ်တယောက်ကနော်ပလိုင်းလေးနဲ့ထည့်ထားတယ်တယောက်ကကျတော့အဲ့လိုမဟုတ်ဘူးငါ့ကိုမြားပြီးတော့ဒီတိုင်းရှာတာတော့ငါ့ကဘုံဘုံထွက်သွားရော
ရဘောလည်းတော့တယောက်ကဘယ်လိုလဲဆိုတော့မင်းကွာတဲ့အင်ဂုလိမာလာမင်းလက်ညှိုးပြသူဖြစ်နေပြီတဲ့မင်းသားများလားဟာဘာဖြစ်လို့ကွာအမင်းပလိုက်ရောက်ပါရင်မင်းဒီတန်လေးနဲ့ငါ့ကိုဒီထားပါဘောကွာအင်ဂုလိမာလာလည်းကြည့်ပါလားလက်ညှိုးတစ်ခေါက်ရရင်အဲ့ကောင်ဖြတ်နေတာတကယ်တမ်းကျတော့ကွာတဲ့မင်းဒါလေးကိုဒီတန်လေးလုပ်ထားလို့ရှင်မင်းပြည့်ပြီဆိုတော့သိပါဘောကွာအခုတော့ဒီကောင်ငလည်းမသိတဲ့ခါကျတော့ရဘောလိုက်သလိုဖြစ်နေတာဘောကွာဒီကောင်တရိတ်ကောသလကဖမ်းလိုက်မယ်အဲ့လိုပြောတဲ့ခါကျမှသူကသတိရတော့ဟာဟုတ်သားပဲငါဘရင်ရံလည်းရှိသေးတယ်။ကောင်းပြီဒီကောင်တွေကငါ့အကြံပဲသူတို့မတတ်ဘူးဆိုပြီးသူကနောက်ပိုင်းမှာအဲ့လိုဘာလို့လုပ်ဆိုရင်ပန်းကုန်းကိုတတ်တတ်ပြီးဖြတ်ပြီးတော့ခန္ဓာကိုယ်မှာဆွဲထားတယ်။အဲ့ရောအင်ဂုလိလက်ညှိုးကိုမာလာပန်းကုန်းကိုပဲဆွဲထားတဲ့ဒီလိုအင်ဂုလိမာလာဟုတ်ပြီနော်။အဲ့ဒါအဲ့လိုပုံပေါ်ပါတဲ့။အဲ့လိုအကြောင်းတရားနဲ့သူကလက်ညှိုးကိုဖြတ်ရင်ဖြစ်ပါတယ်တဲ့။အဲ့လိုပုံပေါ်တယ်အဲ့လိုတောင်းပါနေပါတယ်။အဲ့ဒါကိုငါအဲ့ပုံကဘယ်လောက်ထိစိုးစားလာလဲဆိုတော့အဲ့တောင်းမျိုးဖြတ်သွားရင်ဖြတ်သွားရင်လူတယောက်ဖြတ်သွားရင်ပြန်ထွက်မလာဘူးလူတယောက်ဖြတ်သွားရင်ပြန်ထွက်လူ30 20 30 40 50ဖြတ်သွားပြန်မလာတော့ဟာဒီပုဂ္ဂိုလ်ကငါတို့မျိုးသက်တာပဲဆိုလူ50ဝင်သွားဓာရီတို့ပြင်နေနေဝင်သွားဝင်သွားလူ50လောက်ဝင်သွားလဲဒီတော့ဦးထဲကနေပြန်လာရခြင်းမရှိတော့ဘူးအကုန်သိကုန်နဲ့တောင်ပြေးပြောက်ပြေးလိုက်ဓာရီကုန်မရောဓာရီနိုင်သိကျွားတဲ့ခါကျတော့လိုက်ကုန်မရောသူ့ကိုမဖုတ်နိုင်ဘူးရှင်ကြီးမဖုတ်နိုင်ဘူးသူနဲ့50နဲ့ကုန်50သိကြောက်ပြီးတော့မြင်းနဲ့ထွက်ပြေးမြင်းနဲ့ကြည့်တဲ့နောက်ကနေလိုက်မြင့်ပြီးမြင့်ဖို့ပြောင်းပြေးစင်တဲ့ပြေးစင်ကိုလိုက်မြောင်ဖမ်းပြီးတတ်လိုက်အဲ့တော့ကိုဟောအဘလာနဲ့ပြေးခြင်းနဲ့ယူသနာ30ကိုတဟုံတို့ပြေးနေတယ်တယူသနာကို10မိုင်မိုင်130ကိုမနာပဲပြေးနေတယ်ပုဂ္ဂိုလ်အဲ့လိုပြောတာပေါ့အဲ့လိုအင်အားကြီးရှိပါတယ်ဒါနရဲ့ယူကတော့ကောင်းတယ်ဝိဇ္ဇာမသိတော့အဲ့အားကိုအကျုံးပြုတ်ပြီးတော့သူများကိုမနှိမ့်ဆက်လေဦးလားနှိမ့်ဆက်နေတာဒါကြောင့်ဒါနဒီအကျိုးပြီးတော့အာခွန်မလာတွေစသည်အသက်ရှင်ခြင်းတွေကြီးပေါင်းစွာပေါများခြင်းတွေနဲ့အကျိုးမပေးဘူးလားပေးလားအေးအသိဉာဏ်မရှိတဲ့ခါကျတော့အမားတွေမပြူလားပြူလားဒါနချမ်းသာတော့မှန်တယ်သစ္စာတရားတွေအုပ်သွားပါအဲ့ဒါပြောရတာနားရမယ်နော်အေးအဲ့တော့ဆိုလိုတာအဲ့လိုဖြစ်နေခါကျတော့အင်္ဂလိမာလာအဲ့လိုဖြစ်နေခါကျတော့မြတ်စွာဘုရားအဲ့ဒါကိုကြားတော့ဘူးတယ်တော့ကြားတော့မြတ်စွာဘုရားကျွတ်လိုက်တဲ့ဝိနည်းအောင်ရှိတဲ့ခါကျတော့မနေ့ကမှန်ရင်းကြောက်တာပေါ့ဗျာသူရဲ့မတော်တူသောမှန်ကြီးကိုထောင်လာတော့ဘုဂုဆရာကြီးဟောလို့ပြောတယ်။ဟာဒါဒီလေးကျွတ်တဲ့ဘုသူတော်ဆိုပြီးတော့မှန်တော်တဲ့ခါကျတော့အင်္ဂလိပ်ဘာသာအာယောကထဲလာ။ဩော်ဒီပုဂ္ဂိုလ်ကကျွတ်တဲ့ပုဂ္ဂိုလ်ပဲသူရဲ့ဖြည့်ကြီးတဲ့ပါမျိုးပြီ။ဩော်ဒါမဟာသာဝကပဲသူတွေ့တယ်။ပြောခါကျတော့အဲ့ပုဂ္ဂိုလ်ကိုသွားပါတယ်။မနေ့ကမိုးလင်းတဲ့ခါမှာတပိတ်ငံကိုပြင်ပြီးတော့အင်္ဂလိပ်ဘာသာရှိတဲ့သောတော်ကိုထွက်တယ်။ထွက်တဲ့ခါကျတော့အဲ့တော်ထဲမှာတော်တော်လေးဝေးခါကျတော့အဲ့တော့ကြောင်းနေတဲ့ကြောင်းသားတွေကရှိ။နော်မျက်စောပြန်မှမသိဘူး။နော်မြတ်စွာဘုရားမသိဘူးမြတ်စွာဘုရားကိုအရက်ကြီးညီမတင်နဲ့အတူတူပဲအဲ့ခါကရန်ဟန်နေတယ်ဟုတ်လားနော်တချို့ကလည်း18တောင်းလို့19မိုင်းလို့အဲ့လိုယူဆတာရှိတယ်မဟုတ်ဘူးနော်အဲ့ဒါကြီးသိရင်ဘာကနောဆော်ကြီးရေးတဲ့စောင်းတွေကိုဘာကနောကြီးဆော်တော်ကြီးရေးတဲ့မဟာခန္ဓာယောတောင်ရုပ်မန္တလေးဘာကနောဆော်တော်ရေးတဲ့ယရဏဘုံယူဖတ်ပါဘုရားနဲ့ပတ်သက်တဲ့အကုန်သိပါလိမ့်ဟုတ်လားစာလေးလည်းဖတ်ဦးဇလို့လည်းလို့ဖတ်ပြီးသိလာခဲ့တာဘာကနောဆော်တော်ရေးတဲ့ယရဏဘုံကြီးအဲ့တော့ဘုဖတ်ပါအဲ့တော့ဘုရားနဲ့ပတ်သက်ပြီးအရတော်အတိုင်းခြေတွေတော့ယူဆချက်တွေအကုန်လုံးအထက်မှာပါပါတယ်မြတ်စွာဘုရားဒီကတော့မှာဟုတ်ပြီနော်ကတော့မြတ်စွာဘုရားစောင်းရသည်ပါတခါအေးလို့တော့ခေါင်းလေးကိုလက်ထက်တကယ်ချုံပြီးတော့တစ်ပင်အောင်ပါဘုသူခရသဘာဝစသည်ဝင်သားနေတယ်ပေါ့အဲ့လိုအချိန်မှာသူကယဟန်ကိုမုန်းတဲ့ဒါနပါဠိလို့ခေါ်တဲ့အဲ့တာဘူးကမင်းသားပဲသူ့မျိုးပဲဘုရားလူပဲသားဒုက္ခကိုထောက်ပြလာတာပေါ့ဒါတော့ဒီတစ်ပင်အောင်မှာဒါသူတော်ကောင်းလားတော့သူတော်ကောင်းတွေအခုလိုနေတတ်တယ်သူလာရခါကျတော့မြတ်စွာဘုရားအလားရောက်တော့ဘယ်လိုလုံးဆိုပြီးခေါင်းလေးလက်လိုက်ကြည့်တော့ဟာဥပိယုတ်ဘရုံဘရုံဘရုံဥပိယုတ်အလကဥပိယုတ်ဒီခွန်မဲဆက်ပြီးတောင်းစားရပါမယ်ငါတော့သူကောင်းမျိုးအောင်မလို့ကတ်လာတယ်သူကဒါနပါဠိအဲ့လိုမျိုးလုပ်ဘူးလေတော့မြတ်စွာဘုရားဒီအဲ့ဒါကြောင့်ကတုံးလို့သိကြပါတယ်ဟုတ်ပြီနော်ဒါလေးနည်းနည်းပြောပြတာဒါဥစ္စာသမိုင်းတွေမသိဘူးမြတ်စွာဘုရားဒီကတုံးဟုတ်ပြီလားအေးအဲ့ဒါပြောတာဆိုလိုတာကဥစ္စာနည်းနည်းပြောပြတာအဲ့တော့နောက်ပြားနည်းနည်းနောက်နေ့ညပြောလို့ရတယ်ဗုဒ္ဓရဲ့ဒီလိုသတုံးလေးနဲ့ဖြစ်ပြီးသမင်းလေးတွေလိတ်ခွေရသမိုင်းကိုဥစ္စာနည်းနည်းပြောပြတာနောက်နေ့ကျတော့နော်အေးအဲ့ဒါပြောပြတော့လေဒါလေးတွေသိတယ်နဲ့မို့လားမသိတယ်မို့လားသိတယ်လားသိပါပါဘယ်သိတယ်လားဗောပြောရမှာဗောနော်အဲ့တော့မြတ်စွာဘုရားအဲ့နဲ့သွားတဲ့ခါကျတော့ဆိုလိုတာကြီးလို့နော်တကယ်လို့များဒီလိုပုံမျိုးလေးဖြစ်နေမြတ်စွာဘုရားရဲ့လိုခွဲခွဲခြားခြားမသိတာဘူးလားသိတာဘူးသိပါပါဒီမြတ်စွာဘုရားရဲ့ကရုဏာပုံမှန်ကြီးကပုံမှန်သင်္ကန်းနဲ့ပဲနေတာဆိုတော့အရှာယဟန်ပဲနေတယ်မြတ်စွာဘုရားရဲ့တပည့်သားလိုပဲနေမြတ်စွာဘုရားမှမသိဘူးဘွားကြောင့်သားတွေကဘာဖြစ်လို့ဆိုတော့ဒါယဟန်ကြီးရဲ့အဲ့တော်ထဲမှာအလွန်ဆိုးတဲ့နော်အင်္ဂလိပ်ဘာသာဆိုရင်ပုံကိုရှိတယ်အဲ့ပုံကရွာဘုံရွာဘုံအောင်ပြုတ်လားဤဘုံကိုဤဘုံဘုံအောင်ပြုတ်လားဇနပုတ်အင်ဂျီရီကိုအိမ်ဘုံအောင်တတ်ပြတ်ပြီးဖြတ်ကြည့်ပြတဲ့ပုံကိုအင်မတန်ကြောက်စရာကောင်းတယ်ဆယ်ယောက်ဝင်သွားလဲဖတ်မလာဘူးကျိုးတို့ဒီထဲမှာနွားကြောင်းနေတာတတိတို့ဒီထဲမှာနွားကြောင်းနေတာအရှင်းသားမသွားနဲ့နော်ပြန်ထွက်လာရလို့မရှိဘူးအကုန်လုံးသိကျစင်နေမြင်းတွေပဲပြန်ထွက်လာတော့ဘူးတယ်လူလေး90ဝင်သွားငါတို့မျိုးသားလုံးငါတို့စေမျိုးသားလုံးငါတို့ယောက်ျားသားလုံးငါတို့မိန်းမသားလုံးငါတို့သားသမီးသားလုံးဆိုပြီးစုဖွဲ့ပြီးဝင်သွား30ဝင်သွား20ဝင်သွား30ဝင်သွား40ဝင်သွား50ဝင်သွားတယောက်မှဒီတော့လေပြန်သွားပြန်ထွက်လာလို့မရှိဘူးယဟန်ကြီးမသွားပါနဲ့ယဟန်ကြီးကိုလည်းရှောင်းပါမဟုတ်လက်ညှိုးပြလိုက်မယ်တတ်လိုက်မယ်မသွားပါနဲ့
အချင်းပြောလဲတားတယ်အချင်းပြောလဲတားတယ်သူပြောလဲတားတယ်ကိုဆက်ဆိုရစိတ်စိတ်နေတယ်ဘာမှမပြောဘူးထွက်သွားတယ်ဟိုကလည်းလာကြောင်းတော့ရတားပြောလဲကိုလိုကြီးမတတ်နိုင်ဘူးပေါ့ဒီလိုပဲနေရပါဘုရားမသိဘူးဒီလိုပြောတာပါတော့အဲကောင်ရောသွားတဲ့ခါကျတော့ဦးထဲကိုဝင်သွားတယ်အဲ့တော့မှဣဝိပါဠိတော်ထဲကိုဝင်လာတဲ့ရဟန်းတော်ကိုမြင်ပြီဟာသစ္စာအဘုဒ္ဓဟာအရှင်တို့လောကကြီးအားဟောရကောင်းလိုက်လားစီစံဟိုမှာရဟန်းတော်ဣဝိပါဠိဆိုရင်ငါဒီတော်ထဲမှာရှိရလို့မသိရောမသိလေရောတကားစီစံမထင်မဲ့နေမကြောက်လေရောတကားဟိုမှာရဟန်းတော်လာနေပါလားဘာလို့လဲ။ဟောငါအเจ้าကိုမကြောက်ဘူးနဲ့သူလေ။အမေတီတီရင်ရင်ခက်တီတီနဲ့လာနေပါလား။ငါအเจ้าကိုမသိလေအောင်တကား။သူကရှေ့စကားလေးလိုပြောတာပေါ့။အဲ့လိုပြောတဲ့အခါကျကြည့်ရကြည့်နေ။ကဲတွေ့ရသေးတာပေါ့။ဘာကဲယဟန်လာလည်းမရဘူး။ဒီနေ့တော့လက်ညှိုးတစ်ထောင်ပြည့်မယ်ပေါ့။တော့ဒီနေ့တော့ကဲယဟန်လာလာဘာလာလာဖြတ်ပါလို့လိုက်တာပေါ့။ဒါပေမဲ့တချို့စာပေကအမေကိုလိုက်တယ်လို့ပြတယ်။မဟုတ်ဘူး။ပါဠိတော်ကဖယောင်းကိုလိုက်တာ။တော့ဖယောင်းကိုဓာလေးလိုက်တာ။တရားရတယ်နော်။အေးအဲ့ဒါပြောပြတာ။ဟာအင်္ဂလိပ်ဘာသာဘလို့တရားရခရားကိုဓာတ်ရလိုက်ရင်ရအဲ့လိုခေါ်လိုက်ပြောလိုက်နော်သိအောင်ပြောတာသစ္စာတရားနဲ့တွေးဖို့ပါလို့ရရောက်ရောနော်အဲ့ပါမီလက်ချတဲ့အကျိုးရတဲ့အဲ့လိုတရားတော့ဟာပဲအဲ့အင်္ဂလိပ်ဘာသာကိုရတာကွာဒီလူတွေကရပါမှာလေသစ္စာတရားကခေါ်နိုင်ကိုခင်မပြောင်းဘူးကုန်ရဒါကြောင့်လို့မြတ်စွာဘုရားဘုန်းကြီးတွေခေါ်လိမ့်ရှိပါဠိလေးရှိတယ်လေအိမေသာသုပဒဘိက္ခုရိသမာဝိဟရေယောအတုံကျော်လုံးပြီးအရဟံအတ္တနော်ရှိသားသူပါလားသူပါလားဣမေသဣငါပြိုက်တာတော်တိုင်းဘိက္ခုကြီးရဟန်းတို့သည်သာသနာ့ဝဆင်းကလွှတ်ချက်တော်ပြောင်းကုန်လို့ယောဂီပေါင်းသူတော်ကောင်းတို့သည်သမာဝိဟရေယောငါပြားဟောတဲ့တရားကိုဟုတ်တိုင်းမှသာသိမြင်ပြီးတော့ကျင့်သုံးနေတိုင်းရေပုံညာဟံလောကီရောဂါကြီးတဲ့၌အရဟံတေဤယဟန္တာတို့ဖြင့်အပုံရောမစိတ်သုံးသည့်အတ္တဖြစ်ရာဤဆိုလိုလာကသူပါလားဘလို့မေးတော့ရှင်ဗျာမြတ်စွာဘုရားပြိဋိဘပြုတော့တော့ဆုံးချင်းနောက်ကုသိဏယောအင်ရုပ်ဆုံးသည့်ရေပုံသာမို့အင်ရင်တော်အင်ရင်တော်ဝယ်မြောက်တို့အကောင်ပြုတာပြိဋိဘံပြုတာဒီဇဲလဲအဲ့ဒီမှာသုဘာဒဆိုတဲ့ပုဂ္ဂိုလ်ကရောက်လာတယ်ဒါနဲ့ဒီကြွတော့အများကြီးပဲသာကရာလေးရထားလိုက်ဟုတ်နော်တရားတယ်တခုဆိုရင်ဟိုမားလာတာဗျာနော်တတိဆိုင်ကြီးတော့ပြီလို့လည်းဖြစ်တာမဟုတ်ဘူးကိုမြင့်ပေါ်ရဲ့မှန်ပါဗျာအဲ့ဒါအဲ့လိုသုဘာဒရောက်လာအဲ့သုဘာဒရောက်လာတဲ့ခါကျတော့သုဘာဒရောက်လာတဲ့ခါကျတော့မေးတယ်အရှင်ဘုရားအရှင်ဘုရားမရှိတော့တဲ့အခါမှာအရှင်ဘုရားသာလာမှာသောတာပန်ရဟန်းရှိနိုင်ပါဦးမလားသောတာပန်တခါတော့မှရှိနိုင်ပါဦးမလားအဲ့မှာမြတ်စွာဘုရားပြောတာဣမေသသုဘရဘိက္ခုသုဘရစေသာသုဘရဣမေသဤငါဘုရားဤသာရဝရ၌ငါဘုရားရှိတာမရှိတာလည်းမဆိုင်ဘူးကွာအဲ့လိုပြောတာဘုက္ခုဆိုဤဒေသလည်းပေါ့ဗျာငါဘုရားရှိတာမရှိတာလည်းမဆိုင်ဘူးဣမေသဤငါဘုရားဤသာရဝရသာရဝရအတွက်၌ဘိက္ခုဤရန်တို့သည်သမ္မာငါဘုရားသင်ကြားထားတဲ့အကြောင်းနဲ့အကျိုးပရိစ္ဆေမုတ်ပါသစ္စာလေးပါးတရားကိုဟုတ်တိုင်းမှန်စွာသိမြင်တဲ့ဝိရဟယုံစူးစမ်းနှလုံးသားကြွားများအလုံးလေးကုန်ညာလောကီဟဲ့လောကကြီးထဲမှာငါဘုရားရှိချင်မရှိချင်အရဟံတေဟိကိလေသာအတော်ကဲပါရယဟန္တာတို့ဖြင့်အတုံရောမစိတ်သုံးသည့်အတ္တဖြစ်အားဤဘုရားရှိတာမရှိတာလဲဆိုင်လားမှန်ပါဗျာမှန်စွာသိပြီးတော့ခေါ်တဲ့ဆရာကောင်းသမားကောင်းအစဉ်သက်ရှိနေရင်သောတာပန်လောကတော့ပြင်းတော်ပြင်းသေးတယ်မှန်ပါဗျာရလာတဲ့မစိတ်သုံးဘူးလို့ဘုရားအာမမကောင်းလားခံလားမှန်ပါဗျာဘုရားတွေမရနိုင်ဘူးလားရနိုင်လားမှန်ပါဗျာအေးအဲ့ဒါပြောပြသာနာတော်ဘက်မှာမရနိုင်တော့ဘူးလို့ထင်နေမှာဆိုလို့နေမရနိုင်ဘူးလားရနိုင်လားမှန်ပါဗျာအေးရနိုင်တယ်အဲ့လိုနဲ့ရသော်ဗျာအဲ့တော့အင်္ဂလိပ်မာလာရှိအင်္ဂလိပ်မှာလည်းပြောတယ်။ကိုကမအေဟုလိုက်တယ်လို့ပြောတယ်။ဒီကဖရာကိုလိုက်တာ။ဟုတ်ပြီနော်။ဒါကြောင့်မလို့ तू ကပါမီရှိတဲ့လူပဲကွာ။မဟာတော်ကပါမီဖြစ်တယ်လို့ရတာ။မင်းကမှပါမီမရှိတာလို့ပြော။ပါမီပါမီဆိုတာပါတော့ပရမဏံကမ္မမြင်ရတဲ့အချင်းဟုတ်ပြီနော်။ဥပိစ္ဆောကမှာပေသနာန္တိယကမ္မရှိရင်အဲ့လူတိုင်းမှာရတယ်လားရနိုင်လား။မှန်ပါဗျာ။ကံကိုပုံရှားနေလို့ပါမီကိုပုံရှားရလဲ။ဥပိစ္ဆောကမှာကြိုးစားပြီးတော့နိုင်လို့တဲ့စိတ်ဓာတ်လေးတစ်ခုရှိဖို့သာလဲမလိုဘူးလားလို့လား။ဗရာဏကြရဲနားတော်လို့နားမယ်တာကို့လို့မဟုတ်ဘူးနားသွားတော်ဘုရားကို့လို့ကြားဘူးဘုရားကို့လို့လေအဲ့ဒါဗရာဏမရဘူးလားရလားအေးဗရာဏကြတာပေါ့အဲ့ဒါပြောပြတာအဲ့ဒါနဲ့ဟာသူကအင်္ဂလိပ်ဘာသာလဲကွာလေမင်းခုခေတ်လူတွေကအင်္ဂလိပ်ဘာသာမဟုတ်တာပါဠိဘာသာမရနိုင်ဘူးလေမဟုတ်ပါဘူးအင်္ဂလိပ်ဘာသာလို့ရဟန္တာမဖြစ်ဘူးဆိုရင်တော့သစ္စာမျိုးစိတ်လေးကို့နှလုံးအိမ်မှာကြားဖို့မရဘူးလားရအေးအဲ့ဒါကိုပြောတာနော်တချို့ကမင်းအဲ့လိုမဟုတ်လဲကွာလေအဲ့လိုမရနိုင်ဘူးလားဆရာတော်အဲ့လိုတော့မဟုတ်ပါနဲ့ဘုရားသာသနာပိတ်ပင်အားကြပါတယ်။တကယ်ကပိတ်ပင်ကပြုတ်ရနေမှာသူ့ဘာသာကိုဒီလိုခေါ်သွားတာပါရှင်ဘုရားရဲ့။ဟာမင်းကဘာတိလို့တပည့်တော်ဒါတိရဲ့။ဘာတိလို့ခေါ်တာတပည့်တော်ရှင်ဘုရားပြောပါတပည့်တော်အဲ့လိုလိုညာပြီးတော့ခေါ်စားနေတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့။ဒါဒီလိုမျိုးတွေတွေ့ရတာလည်းရှိတာပေါ့နော်။အဲ့လိုတွေလည်းပြောပြရတယ်လေ။ရုပ်ရုပ်နားရအောင်လို့တော့။အေးအဲ့ဒါပြောပြတာသူများကိုပြစ်နေခြင်းမဟုတ်ပါ။နားလည်းကိုဖြစ်ရှင်းပြရဖြစ်ပါတယ်။အဲ့လိုနဲ့ပြတ်စွာပြားသွားတဲ့ခါကျတော့ပြတ်စွာပြားဘာလို့လဲဒါဆိုပြီးလိုက်။အဲ့တော့ဘယ်လိုအောင်ရင်းရှိပါလဲမပါလဲမလား။အိတ်ဓာပြီးသင်္ခါရမနောသက်တော်ပြားဒီတကူပိညုံမဖန်သေးဘူးလားမဖန်သေးလားဒါမဲ့ပုံမှန်သွားနေတယ်လို့ပဲတော့ပိညုံပါသေးတယ်အဲ့တော့ယူသနာ30ကိုတစ်ခုံလုံးပြေးလိုက်ပြီးတော့လူ50 40 3ကိုဘက်ကိုတစ်ဖွဲ့ပြေးဒီဘက်ကိုတစ်ဖွဲ့ပြေးအရှိတစ်ဖွဲ့ပြေးတောင်တစ်ဖွဲ့ပြေးမြောက်တစ်ဖွဲ့ပြေးတာကို
ပပီရောက်လိုက်လိုက်တာတယောက်မှတော့ပြမှာပဲမထွက်နိုင်အောင်လင်းမြန်စွာအဟုန်နဲ့လိုက်ပြီးဖမ်းပြီးတော့တတ်နိုင်တဲ့အင်္ဂလိပ်မာလာပြီမြတ်စွာဘုရားကြီးပုံမှန်သွားနေတဲ့အမှုရာကိုတဟုန်လို့ပြေးလိုက်တဲ့အင်္ဂလိပ်မာလာသမီတော့ပါဘူးတော့မီးရကမှသူဘာပြောမောလာဟာရှင်တို့လောကကြီးအအောင်စရာကောင်းလာပြီလားဟာလောကကြီးအစ္စရိယအအောင်စရာကောင်းလာလက်ပြတိအအောင်ဝေယာကြီးပါလားဟာမဖြစ်ဘူးပဲထူးပဲလာပြီလားလောကကြီးစီတန်ယိုယိုတန်တန်သူ့အလိုအင်တွေနဲ့သွားနေတဲ့ယဟန်တော်ကိုခြေတလန်းတလန်းပုံမှန်သွားတဲ့ယဟန်ကိုငါဟာစင်နေမြင့်နေတဲ့ပတ်ချာနဲ့ပြေးသွားပြီးရှင်းတော်တော်မြောက်သွားတဲ့လူတွေကိုလူ၄၀ကိုလိုက်ပန်းပြီးတော့တပ်ပြတ်နိုင်တယ်တယောက်မှတော့အပြစ်မဲ့ကိုမထွက်သွားကြရဘူးအဲ့လိုအချိန်ညာနဲ့ငါဟာပြေးလိုက်နေပေမဲ့အချိန်ကြီးကြိုက်ပြေးလို့မယ်ပုံမှန်သွားတဲ့ယဟန်ကိုမပြေးပါလားဟာလောကကြီးဘယ်လိုဖြစ်တာတော့သူအဟောသွားတယ်အဲ့လည်းသူမပြေးတော့မောလာတော့မောလာတယ်ဘာပြောတော့ဟေးရန်ရရသမဏဒိဋ္ဌဒိဋ္ဌဟိသမဏသမဏလို့ပြောတော့ဘာကြီးလို့ဒိဋ္ဌဒိဋ္ဌဟိနော်ဟေ့ရန်ရရနော်တမနာလို့ပြောတယ်ဘုရားသမီးဘုရားနော်ဘုရားသမီးတမနာရန်ကြီးဒိဋ္ဌဒိဋ္ဌကြီးရအောင်ရအောင်ဆွဲခါရဘုရားဘုရားပါပြောလေဆိုပြီးတော့သူ့ဒလုံးလေးပြန်ပြောတယ်ဒီဝိနိမာလာငါကအမြဲတမ်းရက်နေသူတရားနာတော်သောတပတိမဲ့ညာကိုပြောပါတယ်အဲ့ကောတရားနာတော်တရားနာတော်နောက်ကားရော်လာဆွဲတော့နော်ဒိဋ္ဌပြောတာနော်အဲ့ဒီအသိသိရှိပါတယ်အဲ့တော့ဘာပြောလဲဆိုတော့အင်္ဂလိပ်မှာလားငါဘုရားကအမြဲတမ်းရက်နေတဲ့သူငါဘုရားကအမြဲတမ်းရက်နေတဲ့သူသင်သာပြေးနေတာမှန်ပါဗျာအဲ့လိုသူကစဉ်းစားတယ်အင်္ဂလိပ်မှာလားယောမြတ်စွာဘုရားယောဂမှာဂေါရမဗုဒ္ဓဆိုတာရှိတယ်ဂေါရမဗုဒ္ဓကိုယ်တိုင်၎င်းဂေါရမဗုဒ္ဓရဲ့တပည့်သားတို့ဒီ၎င်းလိညာပြောတဲ့စကားကိုအင်မတန်ယုံမုန်းတော်မူကြတယ်ဒါကြောင့်မထာတော့ယဟန်ဆိုတာနောက်ပြောင်လို့လည်းစိတ်နဲ့တော့မလိမ်နဲ့မညာနဲ့ယဟန်ဖိုင်ရင်မားရင်မားပြီလို့ဝင်ခါလိုက်အဖြစ်ကိုအဖြစ်တိုင်းဝင်ခါလိုက်ဟုတ်ပြီနော်ကိုမလုံတရားယဟန်ဆိုတာဟာမဆောင်တာနော်တရားချဝင်စင်မှာအဖြစ်ကလေးဆိုတော့ယဟန်ဆိုတာဖြစ်တတ်ဖြစ်ပေမဲ့လည်းအဲ့ဒီကိုဖြစ်မိတဲ့အတိုင်းသတင်းသုံးဖို့ဝင်ခံရတယ်ဟုတ်ပြီနော်ဒီမှာယဟန်ညီတော်လို့ပြောရဒေသနာကြားရမလာဘူးလားလားဒီဒေသနာကြားဆိုအဖြစ်ကိုအဖြစ်တိုင်းဝင်ခံတာဝင်ခံပြီးတော့နောက်မပြုတ်တော့ပါဘူးခင်ဗျာလို့ပြောတာဝင်ခံလိုက်အခုတော့ရှိတယ်တချို့ရန်နေရာလဲအရှင်လွဲနေရာရှိတယ်သိညာနေတော့ဘယ်လိုဖြစ်တာတော့အဘက်ဖြစ်တယ်ဒေသနာကြားလိုက်အဖြစ်ကြီးပျောက်နေတယ်ဘယ်ပျောက်ရမှာတော့ဟုတ်ပြီနော်မပျောက်ဘူးအဘက်ဖြစ်ရဲ့ဆိုတော့ခရစ်ယာန်စကားအဲ့တော့တို့ဘုန်းကြီးကအဘက်ဖြစ်တယ်အဘက်ဖြစ်တာကိုအပတ္တိအပြစ်အပြစ်ကိုတရားလို့ဆိုဝင်ခံရဲဆိုဒေသနာကြားတယ်အဲ့လိုပြောရတယ်ဒါကြောင့်တပည့်တော်တွေကအဘက်ဖြစ်လို့မပြောစမ်းပါနဲ့ကွာအဲ့ဒါခရစ်ယာန်စကားကြီးခရစ်ယာန်ဘုန်းကြီးပြောတာဒါပေမဲ့ဘုရားဘာသာဘာဘုန်းကြီးကအဘက်ဖြစ်တယ်ပြောရတာတော့အဘဆိုတာဖြေလို့မရဘူးအပြစ်ကိုဖြစ်မိရင်အကုသို့အကြောင်းရှိရင်ဆင်းရဲဒုက္ခအကျိုးကမပေးဘူးလားပေးမှာလားသူ့များတောင်းနေရအောင်မှာလားအဲလက်စွာပြောဆိုတပည့်တော်ဒီကဲ့သို့သူကတော့အကျိုးကြောင့်ဘာရင်းညာရင်းရပါစေကုသိုလ်လေးပြုပြီးမတောင်းလားတောင်းလားဆဲဆိုပြီးအကုသို့တွေဆင်တာပြုပြီးဟိုက်အကုသို့တွေတနေ့တဘိုးကြီးပေးရပါလို့ဤလိုတောင်းတဲ့လူများရှိခေါက်ခဲတောင်းလားမတောင်းလဲအကျောင်းကိုပြုထားရင်အကျိုးမပေါ်ဘူးလားပေါ်ပါလားယဟန်ပြူးပြူးဘယ်သူပြူးပြူးအာဟုတော်မူပြူးရင်အကျိုးကမပေါ်ဘူးလားပေါ်မလားအဲ့တော့အဘက်ပြေးလိုက်ရင်ပျောက်တယ်လို့ယဟန်ကယူသိမယူသိပါဒါတော့ငါရှင်များအားပတ်ထားနော်ဦးဇင်းများအားပတ်ထားသတိလေးထားတော့ဂျုံတို့တို့သူတို့လည်းသိရတယ်ခဗျာဒါကြရောသိပြီလားဆိုလည်းပြီးပြီပေါ့မသိသေးဘူးဆိုလည်းအလိုကြီးမပြောရဘူးလို့အဲ့ဒါခရစ်စတန်ဘုန်းကြီးပြောတာအပြစ်ကိုအပြစ်တိုင်းဝန်ခံတယ်ခရစ်စတန်ခရစ်စတန်တော်ဟုတ်ပြီနော်တပည့်တော်ဒီမိုက်တီတယောက်ကလေးတယောက်သတိလေးလေးတော့ဟဲ့ဒီကိုဖြစ်သွားပါလေရှင်ဖျားရဲ့တပည့်တော်ဒီဒါမှမှန်းမသိပါလေတပည့်တော်လည်းစင်းရဲတယ်လောကလည်းစင်းမသိလို့တပည့်တော်နောက်မပြုတ်ပြအောင်ကြိုးစားပါမယ်ခင်ဗျာအာရတိန်တံဝရီယာရနောက်တစ်ခါစောင့်ရင်းရအတွက်ကတပည့်တော်ရဲ့တောင်းမှုအပြစ်တဲ့ဟုတ်ကဘူးဖွင့်လို့တော့ဘူးပါဒါလေးလိုပြောရတာပေါ့ဒါလေးလိုပြောပြီးနောက်မပြုတ်အောင်ကြိုးစားပေါ့ဘတော်စသတိလေးဖြစ်ရဲတောင်းမှန်ပေါ့အပြစ်ကိုဖြစ်တိုင်းဝန်ခံဖို့မလိုဘူးလားလို့လားဝန်ခံလိုက်တော့တောင်းရင်းရလဲယူသားရလို့မမြင်ဘူးလားမြင်တာအဲဝိမခန်တဲ့ကကြောင့်ဒီဘဝကွာအလကားပေါ်မှာပြောတော့တပြုတ်တော့တပြုတ်အဲ့လိုမမြင်ဘူးလားမြင်တာတကယ်တော့ရေမြင်ပြီးတော့ရတော့ဖြစ်တယ်မဖြစ်တတ်ဘူးလားဖြစ်တတ်လားကိုကြောင့်သူလည်းတရားပွားများကိုလည်းတရားအားထုတ်များအဲ့လိုတွေမဖြစ်တတ်ဘူးလားဖြစ်တတ်လားဒါကြောင့်ယဟန်ကအဖြစ်ကိုဝန်ခံဖို့တော့လိုတယ်အဲ့ဒါလေးတွေလိုတယ်အဖြစ်ကိုဝန်ခံတာဒီအာဘဖြစ်တယ်လို့မပြောနဲ့အဖြစ်ကပျောက်သွားတာမဟုတ်ဘူးအကြောင်းကျိုးတင်တာမဟုတ်လားအခုတို့ပြုထားရင်ဆင်းရဲအကျိုးမရောက်လားရမလားအာဘဖြစ်တယ်ဆိုတာအဖြစ်ပျောက်သွားလို့မဖြစ်နေဘူးလားဖြစ်နေလားအဲ့ကြောင့်မပြောနဲ့အဲဒီကကြီးအမှန်ကိုမှန်တိုင်းဝန်ခံတယ်ဒေသနာကြားတယ်လို့ပြောဒါတော့ယဟန်လေးတွေလူတွေတက်မဟုတ်ဘူးလူတွေလည်းအပြစ်ဝန်ခံကောင်းတာပေါ့အဲ့လိုလေအင်္ဂလိပ်မာလာကိုအင်္ဂလိပ်မာလာဓာတ်နဲ့လိုက်တဲ့ခါမှာဟေးရန်ကြီးရရဆိုတော့အင်္ဂလိပ်မာလာလေးကအမြဲတမ်းရက်နေတဲ့သူသင်ကတာအမြဲတမ်းပြေးနေတဲ့သူအဲ့လိုစဉ်းစားလေ
။အမျက်စော်ပြရဲ့တပည့်သားတော်မှာမျက်စော်ပြကိုယ်လည်းလင်းညာတော်မျိုးအင်မတန်ဆက်ဆုံးတယ်။မျက်စော်ပြရဲ့တပည့်သားကြီးကသူ့ရဲ့အဖြစ်ကိုပြေတိုင်းဝန်ခံတယ်။ဘယ်တော့မှအဖြစ်ကိုဖုံးလို့မဟုတ်လို့ရဘူး။ဟောလူမကြီးရတော့မကြည်ညိုဘူးလားကြည်ညိုလား။အဲတခြားလားဝန်ခံတဲ့သူလား။ဝန်ခံတဲ့သူလား။လူတိုင်းအမှားကင်းမမလား။ယဟမယ်လည်းအဘသည်သည်နဲ့လွတ်နိုင်ပါမလား။တပည့်တော်ကိုယ်လည်းမလွတ်နိုင်ပါဘူး။ဟုတ်ပြီနော်။မားတယ်မားပြီးတော့တိတိနဲ့မားပါလားမတော်စမားမားတာမျိုးဖြစ်ရမှာလား။တော်စားမားရလို့ဖြစ်နိုင်တယ်နော်သို့တော်လည်းလူဘွားမှာအဲ့လိုအမားတွေကမဖြစ်တတ်ဘူးလားဖြစ်တတ်လားဖြစ်တတ်တယ်အမားကိုဖုံးပွယ်ထားမှာလားရိုးသားသားဝင်ခံရမှာလားဒီတစ်ချက်တော့ရှိတယ်ရိုးသားသားဝင်ခံလို့မရဘူးအဖြစ်ကြီးကရှက်စရာဖြစ်နေတယ်ဆိုရင်ဟဲ့အပြုကိုပြုတ်ပြုတ်မူလာတော့သူများကြောင့်မဟုတ်ငါမားတယ်ကိုယ့်ကိုဆက်ဆဲအောင်အဲ့လိုဆုံးပြငါမားတယ်ဒီအမားကြောင့်ငါမှရှက်ရတယ်လူကြားရဲသွားရခါပါလေသူများကအခုပြောလိုက်ငါ့ကိုစောင်းလို့လူကမှထင်ရတယ်ဒီအဖြစ်ကိုငါဖုံးပွယ်ထားတဲ့အတွက်ကြောင့်ပေါ်လို့ဒီအဖြစ်ကငါဟန်ဆောင်ထားတဲ့ကြောင့်ငါ့မှာဒီစင်ရည်တွေ့နေရတာအေးဒါကမားတယ်ဒါမဲ့ငါချက်ပြောင်းကောင်းအောင်အပြစ်မျိုးကိုပြုထားတဲ့ကြောင့်မြတ်ဝန်ဆောင်မှုကဝန်လေးနေတယ်ဒါဆိုသူမြတ်ကိုဝန်ခံနိုင်မှုဆိုပေမဲ့ဒီအမှုမျိုးကိုငါနောက်ဘယ်တော့မှပြုလို့ဘူးရဲ့လို့ကိုယ့်ကိုယ်ကိုအတန်တိတ်ဝန်ခံလိုက်ပါအဲဟန်ဆောင်ရရဲ့အစီအစီကလေးလွတ်မတော်ဘူးလားလွတ်တော်လားယောဂီများသတိထားအဲ့လိုနှလုံးသားလေးယူသားဖို့မလိုဘူးလားလိုလားသူမြတ်ဝန်ခံနိုင်မှုဆိုတော့ကိုယ့်ကိုယ်လေးဝန်ခံထားဖို့တော့အေးအဲ့ဒါဆိုတရားကောင်းတွေနဲ့တွေ့လာလိမ့်မယ်ဒါကလေးမှတရားတော်ဟောနေတာပဲသစ္စာတရားဟောပါလေနဲ့သူတော်ကောင်းတွေမတွေ့ရတဲ့အဖြစ်ကြာဝရောက်ပါဖာကြီးတွေမဖြစ်တတ်ဘူးလားဖြစ်တတ်လားအုံးအုံးတော်ဟောနဲ့လေကြာဝတ်ဆန်တော့စားဘူးလားစားဘူးဘူးနော်ဒါကြောင့်မို့ကြာဝရောက်ကဖာလည်းမဖြစ်ပါသေးနဲ့ပန်းမရောက်ကတီကောင်ကြီးတွေလည်းမဖြစ်ပါသေးနဲ့ဟုတ်လားအေးအဲ့ဒါပြောပြတာကိုယ့်အဖြစ်ကိုဝန်ခံနိုင်ရင်သစ္စာတရားဆိုတဲ့အမြတ်အရာလေးတော့ပန်းလေးတွေကိုချုံချုံမြေမြေသုံးဆောင်ခံစားဖို့မရှိဘူးလားရှိလားအေးရှိတယ်ကုဆိုးမျိုးငိုကြွေးမှုတွေဆွေးမှုငိုကြွေးမှုတွေလွတ်တယ်ဆိုတာဟာအဲ့အမြတ်ရတော်ခံစားရတာပေါ့ဒါလည်းပဲနော်အဲ့တော့အိမ်မလေးမှလာဆိုလူမိုက်ကြီးကတော့မြတ်စွာဘုရားကိုသွတ်သူလက်ညှိုးပြတယ်ဆရာကြောင့်ကြာဝီသူမကြည်ညိုဘူးလားကြည်ညိုလားဟောလူမိုက်ကတော့မှန်တော်မလိမ်နဲ့မညာတဲ့သူကိုမကြည်ညိုဘူးလားကြည်ညိုလားလေးစားဘူးလားလေးစားလားဆရာကစဉ်းစားကြည့်ပေါ့ဒီလူပြောကမလိမ်တဲ့ဘူးရိုးသားတယ်မဲကွာအမှုသမားအမှုသမားဟေ့အဲ့ကောင်ကတော့မလုပ်ပါနဲ့ကွာမချစ်ပါနဲ့ဟာမင်းကကောင်းနေတာပါကွာငါတို့လည်းဘာမှပြောတာမဟုတ်ဘူးမလုပ်ပါနဲ့ကွာရေသမားချင်းတားတယ်ရိုးသားကောင်းဖို့နေတဲ့သူကိုလေအေးအဲ့လိုယူသားဖို့ဘယ်လိုအခုလားလိုအပ်နေလားအေးလောကကြီးမှာအဲ့ဒီစီးတစ်ခုပျောက်ဆုံးနေတယ်ဘယ်သူမှကောက်သိမ်းရမှာမဖြစ်ဘူးအဲ့ဒါဘာလို့ယူသားမှုနှလုံးအိမ်ထဲကိုခဏလေးကြာကောက်ခဲ့ပြီးသိမ်းကြအောင်ဟုတ်ပြီလားဘာပျောက်ဆုံးနေပါလိမ့်ယူသားမှုဟန်ဆောင်မှုတွေတက်ပတ်မှုတွေကမများဘူးလားများနေလားအေးတသိန်းလောက်ရှိရင်၁၀သိန်းလောက်အရှိတယ်လို့အထင်မှားနေတယ်ဘူးလားအထင်မှားနေလားဘုမာပြည့်စုံရာယူမလက်ပတ်နေဘူးလားလက်ပတ်နေလားထာသောမူလက်ပတ်မှုအထင်ကြီးလိုမှုတွေအားတခြားလားမယိုးသားလားလားအေးယိုးသားမှုတစ်လုံးပျောက်ဆုံးနေတယ်အဲ့ဒါလေးကိုပြန်ကောက်ပြီးစိတ်ထဲထည့်ရပါအောင်လို့မတောင်းမှန်ဘူးလားတောင်းမှန်လားဘုရားများဟောနေရလားလာပြီးတောင်းမှန်နေရလားလာပြီးတောင်းမှန်နေတာပါဗျာနော်လာပြီးတောင်းမှန်တာပါအေးယိုးသားမှုဆိုတဲ့ပစ္စည်းလေးချက်ကလာလေးကိုဖြူရှားလေးကိုအဲ့နှလုံးကြီးထဲမှာကောက်ပြီးတော့ဆင်ပေးလိုက်ပါဆွဲယိုးကြီးဒီဝိမရီပါနဲ့မမတို့ကိုကိုတို့ရဲ့နော်ဆွဲကြွေးလေဝက်ပေါ်လို့ယူသားမှုလေးကိုလည်းယူသားမှုဆိုတဲ့ယရနာလေးကိုလည်းနှလုံးသားလေးထဲမှာစင်ကြည့်ပါအောင်လို့ကောင်းပါပါလေညအဲ့တော့အဲ့လိုအော်မြတ်စွာဘုရားရဲ့တပည့်သားတွေကဘယ်တော့မှညညာရိုးထိုးတာမရှိဘူးကိုပြောပါဟေးနိုင်ဝက်ပဲကြတော့လေနော်ဆွဲလို့ဘယ်တော့မှဘယ်တော့မှညညာရိုးထိုးတာမရှိဘူးတဲ့မြတ်စွာဘုရားရဲ့တပည့်သားတွေကအော်ဒါဆိုဖဲနေကြောင့်ဒီပုဂ္ဂိုလ်က तू ကပွားနေရင်လည်းငါကမောလို့လိုက်ရတာမို့လို့ရက်ပြီးတော့ငါကရက်နေတယ်မလိုက်တော့ဘူးငါမောလို့မမီတော့လို့ရက်ပြီးတော့အံအောလုံးလုံးပုံမှန်သွားတယ်ရဟုတ်မမီလို့ तू သွားတယ်တော့ငါရက်ပြီးတော့ तू သွားတယ်တော့ဟေ့ရဟင်းရက်အောင်ရက်အောင်လို့ငါကပြီးတော့ငါကအမြဲတမ်းရက်နေသူသင်ကတာအမြဲတမ်းပြေးလွှားနေသူလို့ဖဲနေကြောင့်ဘုရားစကားပြောရတာလေဒါပေမဲ့မြတ်စွာဘုရားကတပည့်သားတို့ဒီဘုရားစကားမပြောဘူးသူအကြောင်းရှိရမယ်ဟောလူမိုက်ပဲမဲ့စင်ញညာမရှိဘူးလားရှိလားမရှိပါဘူးဗျာရောက်ရတော့လူမိုက်တွေလားမရှိပါဘူးသူများအသက်ကိုလိုက်ဖြတ်နေတဲ့တွေလားမရှိပါဘူးဗျာဘတော်ရသတန်ခါပိုက်ရှာပြီးတာပဲရှိနေတယ်ဟုတ်တယ်မလားလူသတ်မှုကျူးလွန်တဲ့တွေဒီမှာပါလားမရှိပါဘူးဗျာဒါဆိုတန်ခါပိုက်ရှာတော့ငါတို့တရားမရတော့ဘူးလို့ကိုယ့်ကိုဆုံးဖြတ်เสียရမရှိပါဘူးဗျာပိုက်ရှာလဲရှာအရာမာလဲဒါဟဲ့အဲ့လိုပြောတာနားတယ်လားအေးအင်္ဂုလိမာတော်လက်လိုက်ပြရင်လူတိုင်းရဲ့တရားမရဘူးလားရလားအေးသေသနာရိယကံမျိုးမရှိသေးတဲ့တရားရနိုင်ဘူးလားရခဲ့လားသူကအင်္ဂုလိမာလာဘုလို့လို့မပြောနဲ့တော့သစ္စာတရားနာခွင့်နေမကြုံနေဘူးလားကြုံနေလားအေးအလုပ်ကလည်းလုပ်ပြီးတော့ပိုက်ပြီးပါရှာပေါ့ဒီတိုင်းလုံးဝလာပေါ့
ဟုတ်တယ်မလားဒါမဲ့ဘာလို့ဒီလုပ်နေလဲကွာငါမအာဟုတွေများပါတယ်နေရာမရတယ်ဘယ်လိုကိုယ်ကိုမိုင်တွေရှစိတ်တွေလက်တွေပြက်နေနေတာဒါနာတော့လည်းပဲတော်ပါပြီကွာသူတွေအကြောင်းတွေဆောက်ဒါနာတွေပြီပြီးတော့လောမယ်ဟေးလို့လက်မိုင်ချစေရသစ္စာတရားကိုစူးစမ်းပြီးမနာတယ်မူလားနာပါဗျာနာပါကိုကလူတတ်တာပါကိုကငါးလောက်ခန်းတာပါဟုတ်တယ်မလားအေးနော်အဲ့ဒါလည်းပတ်သက်လို့သုတ်တုတ်ပြောချင်တာမရတော့ဘူးလောလူပမသုတ်တံနောက်နေ့များပါရင်ပြောမယ်ဟုတ်ပြီနော်လောလူပမသုတ်တံပေါ့နောက်နေ့ဟလာအဲ့တော့ကောင်းပြီတဲ့အဲ့လိုဆိုဆိုရက်ကရောဩ तू ကရက်နေတာ तू ကရက်ပြီးတော့ငါ့ကို तू ကသွားနေပြီးတော့အင်္ဂလိပ်မှာလားတဲ့ तू ကသွားနေတယ်နဲ့ငါကရက်နေပြီသင်္သာနေနဲ့သွားနေပြီဩငါရက်နေတာကိုငါ့ကိုအများနဲ့ပြီးနေတယ်လို့ပြောတယ် तू ကတော့သွားနေပြီးတော့ငါကအစင်ရက်နေတယ်လို့ပြောတယ်ဟာပြောင်းပြန်ကြီးဖြစ်နေပါလားရသော်ရတယ်ဒါပေမဲ့သားဝင်ဒိညာလည်းမပြောပါလားဒိညာပြောဆိုသူအကြောင်းရှိရမယ်ဘလို့အကြောင်းရှိအောင်ရိုင်းရဲဒါဆိုလို့ရင်အရှင်ကဘလို့ရက်နေတာတော့ကျုပ်ကဘလို့ပြေးနေတာတော့အရှင်ကလမ်းသွားပြီးတော့သမရရိုင်းကြီးကလမ်းသွားနေပါလေနဲ့ရက်နေတယ်လို့ပြောတယ်ကျွန်ုပ်ကရက်နေပါလေနဲ့သွားတယ်လို့ပြောရခြင်းအကြောင်းရဘာတော့ကျွန်ုပ်ကိုဖြည့်ရှင်းပြတော့ဘူးပါအလူမကြီးဒီလိုမေးတာပေါ့ဟာဒါကြီးတို့ကြီးကိုကြိုက်တိုင်းလည်းအဲ့လိုပြောတာပေါ့နော်ကျောင်းကမှလည်းကြီးတော်ကြီးနဲ့သူဝင်မကြောင်နေတဲ့ရောင်တလုံးကြီးနဲ့ကြီးကြီးပေါ့ဗျာဗလာတောက်တော့ကြီးစိတ်ကပုံပေါ်ကြီးပေါ့နော်ဓာကြီးကိုလည်းတစ်ခါကခိုင်းလို့သူ့ရင်လည်းသုံးလို့နော်ဒီဘက်မှာလည်းအဲလက်ကျိုးလေးဆွဲလို့ပေါ့အဲ့လိုလူမိုက်ကြီးကဘုရားကိုတမ်းမေးနေတာရိုင်းကြီးသင်ကသွားနေပြီးတော့ဘာလို့ရက်နေလဲလို့ပြောတာတော့ကျွန်ုပ်ကရက်နေပါလေနဲ့ဘာကြောင့်အစဉ်ပြေးနေရလို့ခေါ်တာတော့ကျွန်ုပ်ကအဲ့ဒါလေးဖြေရှင်းပြသမ်းပါဟေးရိုင်းကြီးရက်ရက်ငါကရက်နေသူသင်သာရေးနေသူဟာငါကရက်ပါတယ်လေ तू ကသွားနေရလဲစက်နေတဲ့တကားဘာကြောင့်ပြောရအောင်တပည့်တော်ရှင်းပြတော့ဘူးပါရှင်ဗျာအဲ့လိုပြောတဲ့အခါကျတော့အင်္ဂလိပ်မှာလားငါအချက်လေးပြောမယ်ဒါလေးနဲ့စက်သိမ်းသွားသေးလို့ဒီမှာမက်ဝင်မယ်မက်ဝင်မယ်ဟာအင်္ဂလိပ်မှာလားငါသတ္တဝါတွေပေါ်တိုင်းသတ်ဖြတ်ရှင်းပြီးတော့ဒုက္ခလန္တံကိုခြားထားပြီးပြီသဗ္ဗဘူတေတုသဗ္ဗေတုအလုံးစုံသောဘူတေတုဘူတတရားတို့၌လို့ပေါ့ဇာတာဘူတာကတ္တသင်္ကတာဖြစ်ပြဲယုတ်လံဥပါရလည်းခန္ဓာပရိစ္ဆာသမုပ္ပါဒတရားမျက်စိနဲ့အစင်းနဲ့တိုက်မယ်မြင်စိတ်ခန္ဓာကပါမျက်လုံးကပါဖြစ်မယ်အဲ့လိုအဲ့လိုခန္ဓာကပါရမနောဒွါရမှာမနောဒွါရမှာအကြောင်းတိုက်တယ်ပြန်ပြန်မပေါ်လာဘူးလားပေါ်လာတာအဲပေါ်လာတတ်တယ်အဲ့လိုပေါ်လာတဲ့ဥပါရလည်းခန္ဓာ၅ပါးဖြစ်ပြဲယုတ်လံတရားမှာအဝိဇ္ဇာမျက်စောပြားဒီမဖုံးတော့လို့ရတော်တရားရဲ့အာယုံပေါ်ပေါ်သားတော်ရောက်လာရဲ့အာယုံပေါ်ပေါ်ဒီဒီအာယုံအဲ့အာယုံပုဂ္ဂိုလ်တတ်တယ်လို့အရှိထားတဲ့ဒိဋ္ဌိတဏှာနဲ့လိုက်ဖန်ခြင်းအလိုဆန္ဒနဲ့ဖန်တဲ့တဏှာနော်ထောင်လွားမှုမာနဒိဋ္ဌိတဏှာမာနမျက်စောပြားစိတ်စင်မှာအမြဲထာဝရမရက်နေဘူးလားရက်နေပြီလားမျက်စောပြားအဲ့ဒါကိုကြီးရကြီးပြောတာမဲ့ဝင်ဟေးမဲ့ညာအဝင်အဲ့ဒါနော်တချို့ကအဲ့ဒါကိုမသိတော့အပြင်ကတတ်တော်ကိုတတ်ဖို့ဒုလနဲ့ရှာထားပြီဆိုပြီးသွားတယ်တရားတော်ဒီအပ်တော်ကိုသတိညာဉာဏ်မရှိလိုက်တတ်နေသူအဲ့ဒါလည်းပဲအကြောင်းလို့အဲ့လိုပဲဟောတယ်သောတာပန်တည်းရဲ့လို့ပြောတယ်မရဘူးအဲ့ဟောခွင့်နဲ့မရဘူးနော်အဲ့ဒီရက်လို့မရဘူးအတွင်းပိုင်းလေးကိုသွားတစ္ဆာရောက်အောင်သွားကြီးအချက်လေးဥပမာနဲ့ဦးစင်ပါလာအောင်ပဲဒီမကြီးအင်္ဂလိပ်မှာလားတဲ့ငါတတ်တော်လို့ခေါ်တဲ့သနာကျင်တာသောနှလုံးသားဖြင့်တပ်ဖြတ်ရှင်းပြီးဟူသောဒုက္ခလန္တံကိုချက်ထားတယ်သင်ကတော့တတ်တော်ကိုသနာကျင်တာချင်းကင်းမဲ့ပြီးတော့တပ်ဖြတ်ရှင်းဒုက္ခလန္တံကိုကင်ဆွဲနေလို့သင်ကတော့ပြေးနေသူငါကတော့တတ္တဝါကိုတပ်ပြချင်းဒုက္ခနာကိုရှာထားလို့ငါဘုရားကရက်နေသူလို့ဆိုခြင်းဖြစ်တယ်။အဲ့ဒီမှာဦးဇေဥမာလေးတစ်ခုထိုးပြီးကြည့်အောင်။တရားကပြိတာတချို့စိမ့်နေသူကလည်းနားထောင်မယ်။ဥမာလေးနဲ့တရားလေးပြီးတော့။ဥမာလေးတရားပြီးတော့ကြည့်အောင်။ဥမာလေးကိုထည့်အောင်လူလူလေး။နော်အဲ့တော့ဥမာလေးကိုထည့်ကြအောင်။ဟိုးရေတော့မြတ်စွာဘုရားရန်ဟိုးတဲ့။တိန်ကာလဆိုတဲ့တော့ကွေးတွေကောင်ရှိတယ်။အဲ့တိန်ကာလဆိုတဲ့တော့ကွေးတွေကောင်ဟာအင်အားအမှန်ကြီးတဲ့အဲ့သူနေနေရတော့မှအင်အားကြီးဆုံးတတ္တဝါကိုကိုက်ပြပြီးတော့တပ်ပြပြီးစားတော့နေတိုင်းလဲသူ့ဘယင်ပေါ့အဲ့တော့အဲ့လိုဖြစ်တယ်တိန်ကာလတော့ခွေးတို့တကောင်ဟာတနည်းကြတော့သူကဟိုဘက်ကတောတစ်ခုကိုလည်းသွားပြီးတော့ဟိုဘက်ကတောတစ်ခုကိုလည်းသွားပြီးတော့သူကမလို့ရှင်အနိုင်ရဘူးဆိုချင်အဲ့ဒါလည်းသူကဟိုဘက်တောကိုဖြတ်မယ်လို့သွားတဲ့ခါကျတော့ချောတစ်ခုကအင်မတန်နဲ့တယ်ပေါ့ဖြတ်သိနေတယ်ဖြတ်သိတဲ့ခါကျတော့သူကဖြတ်ပါလို့မရဘူးရည်စည်းတော့ပါတော့ကျတော့ဖြတ်ကူးရတယ်ကသူ့ချာတာပေါ့ကြည့်တဲ့ခါကျတော့တောအဲ့မှာတစ်ပင်ကလဲနေတော့ဟိုဘက်ချောတစ်ပင်ချောတစ်ပင်ကရှည်ကြီးလဲနေတော့ကျအာဒီနေ့ကဖြတ်ပါလို့ရတယ်ဆိုတော့ဖြတ်သွားတယ်အင်မတန်နဲ့တဲ့ကြီးကိုဒီလောက်နဲ့တဲ့ကြီးကွာသူပြောငုံပြီးကြည့်တာတိန်ကာလဆိုတော့ခွေးရရတော့အင်မတန်နဲ့တဲ့ကြီးကိုတုံးတန်းနေပွားလေးတစ်ပင်ပွားလေးဖြတ်သွားတယ်